2021 ခုနှစ်မှာကလဲဗီနက်မြို့ကိုအလဲသွားနေတာပါမိုးချုံနေပြီဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီညအတွက်မော်ဒယ်တစ်ခုမှပဲအနားယူကိုဆုံးဖြတ်လိုက်ပါတယ် reception မှာဘယ်သူမှမရှိတဲ့အတွက်ကြောင့်မလို့ကလဲလူခေါ်ဘဲကိုလည်းတီးလိုက်ပြီးတော့အဲ့ဒီလူခေါ်ဘဲရဲ့ဘေးမှာပြုံးနေတဲ့စတစ်ကာ3ခုကတ်ထားတာကိုလည်းတွေ့လိုက်ရပါတယ်မကြခင်မှာပဲ Shelly ဆိုတဲ့အမျိုးသမီးတစ်ယောက်ရောက်လာခဲ့ပါတယ်Shelly ကကလဲအတွက်လည်းအခန်းတစ်ခန်းကိုစီစဉ်ပေးလိုက်ပါတယ်နောက်တော့ကလဲတစ်ယောက်အနားယူနေတော့မှတစုံတစ်ယောက်ကတကားကိုလာခောက်ခဲ့ပါတယ်ထူးဆန်းတဲ့အတန်ပိုင်ရှင်တယောက်ကဒီနေရာကပါမစ်ရှိလားလို့မေးခဲ့ပါတယ်။ဒါကြောင့်ကလေးကလည်းအခန်းမှားနေပြီလို့ပြန်လည်ပြောလိုက်ပြီးတော့စက္ကန့်ပိုင်းကြာမှာပဲအဲ့ဒီဒီဇိုင်ကတကားကိုထပ်မံပြီးလာခောက်ခဲ့ပါတယ်။ကလေးကလည်းတကားမှာပါတဲ့အပေါက်ကနေချောင်းကြည့်ပေမဲ့အပြင်မှာဘာမှမမြင်တာကြောင့်အပြင်ကိုစစ်ဆေးဖို့တကားကိုဖွင့်လိုက်ပါတယ်။အပြင်မှာလည်းတစုံတစ်ယောက်မှမရှိတာအတွက်ကြောင့်မလို့သူမကအထဲကိုပြန်ဝင်သွားခဲ့ပါတယ်။ဒီလိုနဲ့ကလေးတယောက်ရေချိုးဖို့လုပ်နေတော့အပြင်ကနေတကားပွင့်လာခဲ့ပါတယ်။ရုတ်တရက်သူမလှည့်ကြည့်လိုက်တဲ့အခါမှာမျက်နှာဖုံးဆိုအမျိုးသမီးတယောက်ကိုမြင်လိုက်ရပါတယ်။မကြခင်မှာပဲကလေးကမောက်မဲပြီးညစ်ပတ်နေတဲ့ထိုင်ကုန်ပေါ်မှာချီနှောင်ထားခြင်းကိုလည်းခံလိုက်ရပါတယ်။ကလေးဟာမျက်မှန်မပါတဲ့ကြောင့်သူမကိုတေချာမမြင်ခဲ့ရပါဘူး။ဒါပေမဲ့လူဖေးကသူမရဲ့မျက်နှာရှင်းမှာပေါ်လာပြီးမျက်မှန်တက်ပေးခဲ့ပါတယ်။လူဖေးကကလေးရဲ့သပင်တွေကိုကင်ပြီးအနီးကပ်ကြည့်နေချိန်မှာကလေးဟာငိုနေရင်းနဲ့ဘာကြောင့်သူ့ကိုရွေးချယ်ခဲ့ရတာလဲလို့လည်းမေးခဲ့ပါတယ်။လူဖေးကဒီနေရာမှာမရှိနေလို့ဆိုပြီးတော့ပြောလျက်နဲ့သူမကိုတန်းနဲ့ထိုးတက်ခဲ့ပါတယ်။လက်ရှိအခါမှာမာယာဟာလူသက်သမား3ယောက်လက်ကနေပြီးတော့ထွက်ပြေးနေရင်းနဲ့ပဲပင်နီကဲကိုတတ်နိုင်ခဲ့ပါတယ်။ဒီလူသက်သမားတွေကတကယ်တော့ရှဲဖြစ်နေတာပါသူမဟာတမင်တမင်နောက်ကနေပြီးတော့ပုံနေနေပဲဒေါသထွက်နေတဲ့ Scarecrow ကတစုံတစ်ခုကိုအစိမ့်နဲ့ထပ်လဲလဲခုတ်နေတာကိုကြည့်နေခဲ့ပါတယ်အဲဒီနောက်မှာ Scarecrow ကအလောင်းကိုမပြီးထွက်သွားခဲ့ပါတယ်လူသက်သမားတွေကထပ်သွားပြီးတဲ့နောက်မှာမာယာဟာလည်းတောထဲမှာတယောက်တည်းလမ်းလျှောက်နေခဲ့ပါတယ်ခဏအကြာမှာလမ်းပေါ်မှာရဲကားတစ်စီးတွေ့လိုက်ရတာကြောင့်မာယာကချက်ချင်းပဲပုံနေခဲ့ပါတယ်ရဲရရှိရိုဒါကကားကမာမှုဖြတ်သွားခဲ့တာကြောင့်ကံကောင်းဆောင်နဲ့ပဲသူမကိုမမြင်ခဲ့ပါဘူးကားထွက်သွားပြီးတဲ့နောက်မှာမာယာတယောက်ဖျားเจ้าဟောင်းတစ်ခုကိုတွေ့တဲ့အထိလမ်းလျှောက်လာခဲ့ပါတယ်သူမဖះကြောင်တွေ့တော့အထဲထဲကိုဝင်သွားလာပြီးပီယန်နိုကိုရှောက်ကင်နေတော့မှပဲဂီဂိုရီကဝင်ရောက်လာပြီးမာယာအသက်ရှင်နေရကိုမြင်ပြီးအံ့ဩသွားခဲ့ပါတယ်။မာယာကလည်းထွက်ပြေးဖို့လမ်းရှာနေပေမဲ့သူကတစ်ခုတည်းသောထွက်ပေါက်တစ်ခုကိုပိတ်ထားခဲ့ပါတယ်။ဂီဂိုရီကအရက်တစ်ခွက်ကိုငှဲ့လာပြီးဒီနေရာမှာလူသက်သမားတွေမရှိတာကြောင့်စိတ်လျှော့ဖို့မာယာကိုပြောခဲ့ပါတယ်။ဒါဟာသူကိုယ်တိုင် Scarecrow ဖြစ်ကြောင်းကိုလည်းဝန်ခံလိုက်တာ။သူကရှယ်လီအတွက်ရည်စူးပြီးအရက်တောက်တယ်လို့မာယာကိုလည်းတက်ခံလိုက်ရတဲ့သူမရည်စားအတွက်ရည်စူးပြီးတောက်ဖို့ပြောခဲ့ပါတယ်။မာယာကသူမရှယ်လီကိုတတ်ခဲ့တာမဟုတ်ဘူးလို့ပြောမယ်ဂရီဂိုရီကလုံးဝမယုံမဲ့သူမကိုအပြင်ကိုနှင်ထုတ်လိုက်ပါတယ်။ဒါကြောင့်မာယာကအစွမ်းကုန်ပြေးသွားခဲ့ပါတယ်။တစ်ဖက်မှာလည်းရူတာဟာရဲစခန်းကနေအရေးကြီးတဲ့ဖုန်းခေါ်ဆိုမှုတစ်ခုကိုရရှိခဲ့ပြီးမာယာပျောက်ဆုံးသွားတဲ့အကြောင်းရင်းကိုလည်းသိလိုက်ရပါတယ်။သူကသူ့ရဲ့လူတွေကိုမာယာတို့ရီးစားနှစ်ယောက်တဲခိုခဲ့တဲ့ရေကန်ဘေးကအိမ်ကိုတွားရှာဖို့လည်းအမိန့်ပေးလိုက်ပါတယ်။အဲ့ဒီခါမှာပဲမာယာကတောထဲကနေထွက်ပြေးနေပြီးရဲကားတစ်စီးကိုတွေ့လိုက်တဲ့အချိန်မှာတုံးလုံးသွားခဲ့ပါတယ်။ရူတာကသူမကိုကားပေါ်တင်ခေါ်သွားပြီးလူသက်သမားတွေနဲ့ရင်ဆိုင်ခဲ့ရတဲ့အကြောင်းကိုနားထောင်ခဲ့ပါတယ်။မာယာကသူပုံနေတဲ့နေရာကိုသိတယ်လို့ပြောပါတယ်။ဒါပေမဲ့သူမကိုသူမအမစီပြင်ပို့ပေးမှသာပြောပြမယ်လို့ကတိတောင်းခံခဲ့ပါတယ်။မာယာကဖုန်းတောင်းတဲ့အခါမှာတော့ရူတာကဒီနေရာမှာလိုင်းမမိဘူးလို့ဟန်ဆောင်ခဲ့ပါတယ်။ပြီးတော့သူမဟာရှေးဦးသူနာပြုတစ်တာကိုတောင်းတာကြောင့်ရူတာကလည်းနောက်ဖုန်းကနေသွားယူဖို့ကားပေါ်ကနေဆင်းသွားခဲ့ပါတယ်။မာယာကအဲ့ဒီလေအခွင့်အရေးကိုအသုံးချပြီးကားမောင်းကထွက်ပြေးခဲ့ရပါတယ်။သူမကလမ်းမှာကားမောင်းနေတော့ရဲဝါယာလက်ကနေနောက်ထပ်အလောင်းတွေတွေ့ထားတဲ့အကြောင်းကိုလည်းကြားလိုက်ရပါတယ်။ရဲတွေကသူမကိုလိုက်ရှာနေတယ်လို့လည်းသိလိုက်ရတဲ့အခါမှာရူတာကလူသက်သမားတွေရဲ့အပြစ်ကိုဖုံးမှုကာကွယ်ပေးနေတယ်လို့မာယာကသဘောပေါက်သွားခဲ့ပါတယ်။မာယာကကားထဲမှာသုံးဝင်တဲ့အရာတွေကိုရှာနေတာကြောင့်မျက်နှာချင်းဆိုင်ကလာတဲ့ထရက်ကားကိုလည်းသတိမထားမိလိုက်ပါဘူး။သူမရှောင်းလိုက်ပေမဲ့တစ်ပင်တစ်ပင်ကိုဝင်တိုက်သွားမိခဲ့ပါတယ်။အဲ့ဒီချိန်မှာပဲ Scarecrow ကရောက်လာပြီးမာယာကိုကားထဲကဆွဲထုတ်သွားခဲ့ပါတယ်။သူမကပြန်လဲခုခံမှုကြိုးစားခဲ့ပေမဲ့အင်အားချင်းမမျှတခဲ့ပါဘူး။ Scarecrow ကသူမကိုကားနောက်ခန်းထဲပစ်ထည့်လိုက်ပြီးကျိုးနဲ့ချီကမောင်းထွက်သွားခဲ့ပါတယ်။မာယာတယောက်ဘေဘီကိုကြည့်လိုက်တဲ့အခါမှာ Shelly အလောင်းကိုသူမရဲ့ဘေးမှာတွေ့လိုက်ရပါတယ်။အဲ့ဒီအလောင်းရဲ့လက်ကောက်ဝန်းမှာပြုံးနေတဲ့မျက်နှာပုံတူရှိနေခဲ့ပါတယ်။တိတ်ကိုပြန်သွားကြည့်မယ်ဆိုရင်ဂရီဂိုရီကရူတာရဲ့သားဖြစ်နေတာကိုတွေ့ရမှာပါဂရီဂိုရီကသူ့ရဲ့အတန်းပေါ်တာမာရာကိုတက်ခဲ့ပြီးနောက်တရားသူကြီးကသူ့ကိုထောင်ချခြင်းခဲ့ပါတယ်ဒါပေမဲ့ဥပဒေကလူငယ်တွေကိုလူငယ်ပြုပြင်ပြောင်းလဲရေးစခန်းကိုပို့ရမှာဖြစ်ပြီးတော့ရဲအရာရှိရူတာကလည်းနာမည်ကောင်းရှိနေတယ်ဖြစ်နေပြန်ပါတယ်ဒါကြောင့်တရားသူကြီးကရူတာကိုသူ့ရဲ့သားအားစောင့်ရှောက်ခွင့်ပေးလိုက်ပါတယ်တကယ်လို့များဂရီဂိုရီနောက်ထပ်ပြစ်မှုကျူးလွန်မယ်ဆိုရင်အသက်16နှစ်ထိထောင်ထဲပို့မှာဖြစ်ပါတယ်ရသက်တစ်ပတ်အနေငယ်အကြာပြီးနောက်မှာဂရီဂိုရီကတောထဲမှာလူတစ်ယောက်ကိုပစိန်နဲ့ခုတ်တက်ခဲ့ပါတယ်အဲ့ဒါကိုရှယ်လီကတစ်ပင်နောက်ကနေကြည့်နေခဲ့တာပါအဲ့ဒီနောက်မှာရှယ်လီကအလောင်းကိုတည့်ရတွေနဲ့ဖုံးပြီးဂရီဂိုရီကိုကူညီပေးခဲ့ပါတယ်ညနေပိုင်းမှာဆိုရင်ရူတာကအလောင်းကိုတွေ့သွားခဲ့ပြီးသူ့ရဲ့သားမှာတကယ်ပဲပြဿနာရှိနေပြီဆိုတာကိုသိလိုက်ရပေမဲ့သားကိုတော့ဆုံးရှုံးမခံနိုင်ခဲ့ပါဘူးဒါကြောင့်သားဖြစ်သူကိုကန့်လန့်ချက်တစ်ခုပေးခဲ့ပါတယ်ရူတာကလူတောက်မှုအားလုံးကိုဖုံးကွယ်ပေးမယ်ဒါပေမဲ့ဂရီဂိုရီကဒီမျိုးကန်တွေကိုမတက်ရဘူးကဘာလဲခီးသွားတွေကိုပဲတက်ရမယ်လို့ပြောခဲ့ပါတယ်လက်ရှိအခါမှာတော့ Scarecrow နဲ့ Luface တို့ကမာယာနဲ့ Shelly ကိုသူတို့ပုံနေတဲ့နေရာစီခေါ်သွားကြပါတယ် Scarecrow က Shelly ကိုနောက်ဆုံးအနေနဲ့နှုတ်ဆက်လိုက်ပြီးတစ်ဖွက်ဆက်ကိုဖွင့်လိုက်ပါတယ်အဲ့ဆက်က Shelly ရဲ့အလောင်းကိုကြိတ်ပစ်လိုက်ပါတယ်မာယာကဆက်ထဲကကျနေတဲ့သွေးတွေထွက်လာတာကိုကြည့်ပြီးရိုရှာလုံးတဲ့အတွက်ငိုကြွေးနေခဲ့ပါတယ်အဲ့ဒီနောက်မှာတော့ Scarecrow ကမာယာကိုပစိန်ရိုးနဲ့ရိုက်ပြီးတော့တတိလစ်အောင်လုပ်လိုက်ပါတယ်မနက်ခင်းမှာဆိုရင်တော့ Rooter ဟာဆိုင်တဆိုင်မှာမနက်စာစားနေခဲ့တာ
မာယာရဲ့အမဖြစ်သူတက်ပီနဲ့သူမရဲ့ခင်မဟောင်းဝန်းနဲ့သူတို့ရဲ့တက်တော်ဆောင်မတ်ကတ်တို့ရောက်လာခဲ့ပါတယ်။ဟောက်ဝတ်ကမာယာရဲ့ဓာတ်ပုံကိုပြပြီးတော့သူမရဲ့ရီးစားဟာလွန်ခဲ့တဲ့ရက်ပိုင်းမှာပဲဒီမျိုးမှာအသက်ခံလိုက်ရတဲ့အကြောင်းကိုပြောပြပါတယ်။ဒါကြောင့်မိသားစုကမာယာကိုဘေးမသိရမခပဲပြန်ရှာချင်နေပါတယ်။အားလုံးကနှုတ်ဆက်နေတာကြောင့်အပီကသတင်းပေးဖို့လည်းတောင်းခံခဲ့ပါတယ်။စပွဲတို့မှလေးကမာယာကိုလွန်ခဲ့တဲ့ရက်ပိုင်းကဒီစားတောက်ဆိုင်မှာပဲတွေ့ဦးခဲ့တယ်လို့ပြောပေမဲ့တခြားသူတွေကတော့သူမကိုပါဝင်တဲ့အတွက်အပြစ်တင်တယ်လို့မျိုးအကြည့်တွေနဲ့ကြည်နေခဲ့ပါတယ်။ဒါကြောင့်စပွဲတို့မှလေးမှာဘာမှမပြောရတော့ပါဘူး။နောက်တော့စပွဲတို့မှလေးနားနေတော့အပီကသူမစီသွားပြီးတော့အကျိုးအကြောင်းကိုပြောပြဖို့ဖြောင်းပြခဲ့ပါတယ်။ဒီမျိုးမှာလူသက်မှုတွေဖြစ်နေတာကလည်းများစွာကြာပြီးဖြစ်ပေမဲ့မြို့ကန်တွေတော့အသက်မခံရဘူးလို့ရှင်းပြပါတယ်။ရိုတာကဖြစ်သည်များအကုန်သိနေတာကြောင့်သူ့စီမှာသတင်းအချက်လက်ရှိမယ်လို့အပီကိုပြောပြလိုက်ပါတယ်။တစ်ဖက်မှာလည်းမာယာကနာကျင်စွာနဲ့နိုးထလာခဲ့ပြီးScarecrow ကလည်းသူမရဲ့အသားပေါ်မှာပြုံးနေတဲ့မျက်နှာပုံကိုတတူးထိုးပေးနေတာတွေ့ရပါတယ်။နာကျင်လွန်းတာရောထိတ်လန့်လွန်းတာကြောင့်တတိထက်လက်ခဲ့ရပါတောပြင်ကလမ်းမှာဆိုရင်တော့ပြေအပီနဲ့အဖွဲဟာရူဒါရဲ့နောက်ကိုလိုက်လာခဲ့ပြီးရူဒါကရင်ခွဲရုံတရုံကိုသွားခဲ့ပါတယ်။လက်ထောက်ရဲရရှိတော်မင်ကလည်းရေကန်ပေးမှာတွေ့ခဲ့တဲ့အလောင်း၃လောင်းကိုပြခဲ့ပြီးသူတို့ဟာမြို့ကန်တွေဖြစ်နေတာကိုအတည်ပြုခဲ့ပါတယ်။ဂရီဂိုရီဟာရူဒါကိုအမြဲကူညီပေးနေတဲ့ကြောင့်ဒါဟာဂရီဂိုရီရဲ့လက်ချက်မှန်းဆိုတိုမီကတိနေခဲ့ပါတယ်။ဒါပေမဲ့မြို့ကန်တွေကိုမတက်ရဘူးဆိုတဲ့စီးမြင့်ကိုချိုးဖောက်လိုက်တာကြောင့်တိုမီကပြည်နယ်ရဲတပ်ဖွဲ့ကိုအကြောင်းကြားချင်နေပါတယ်။ရုတ်တရက်ဆိုသလိုပဲရိုဒါကဆေးဘက်ဆိုင်ရာတုံးဓာတ်ကိုတုံးပြပြီးတိုမီရဲ့ခေါင်းကိုထိုးဆိုင်ပြီးတက်ပစ်လိုက်ပါတယ်။အဲဒီနောက်မှာတိုမီရဲ့အလောင်းကိုအိတ်တိတ်ထဲထည့်ပြီးကားစီဆွဲခေါ်သွားနေတာကိုအဘီတို့အဖွဲ့ကစောင့်ကြည့်နေခဲ့ပါတယ်။မကြခင်မှာတော့မာယာနိုးထလာခဲ့ပြီး Scarecrow ကဇပွဲပေါ်ကနေပင်နီကဲမျက်နှာဖုံးကိုယူလိုက်တာမြင်ပြီးတော့သူမလန့်သွားခဲ့ပါတယ်။ပြီးတော့မာယာကိုအတင်းအကျပ်မျက်နှာဖုံးတက်ဖို့လုပ်ပေးခဲ့ပါတယ်။မာယာကိုမျက်နှာဖုံးတက်ပြီးနမ်းမှုစူးစမ်းလိုက်တဲ့အခါမှာမာယာကသူ့ကိုကန်ထုတ်လိုက်ပါတယ်။မျက်နှာဖုံးကိုလည်းချွတ်လိုက်ပါတယ်။ဒါကြောင့် Scarecrow ကအခန်းထဲကနေထွက်သွားပြီးတကားကိုပိတ်ထားလိုက်ပါတယ်။ညနေပိုင်းမှာတော့ Scarecrow နဲ့ Dollface တို့ကမာယာကိုကားတစ်စီးပေါ်ဆွဲခေါ်ပြီးမျက်နှာဖုံးကိုအတင်းတက်ပေးလိုက်ပါတယ်။ဒါဟာမာယာကိုပင်နီကဲအစ်စ်အဖြစ်လှုပ်ချင်နေကြတာဖြစ်ပါတယ်။နောက်ထပ်အတိတ်ပြကွက်တစ်ခုမှာလွန်ခဲ့တဲ့12နှစ်လောက်က Shelly နဲ့ Gregory တို့ကစီးဆိုင်တစ်ဆိုင်မှာသူတို့ရဲ့တားကောင်အစ်စ်ကိုရှာဖွေနေခဲ့ပါတယ်။ Shelly ကဘိုက်စားတာကြောင့်မုတ်ဝယ်ဖို့ဆိုင်ထဲကိုဝင်သွားခဲ့ပါတယ်။လူငယ်တယောက်ကသူမနားလာပြီးစကနာထုံးနေတော့သူ့ရဲ့ဒေါသကြီးတဲ့ရီးစားရောက်လာကနှောက်ယှက်ခဲ့ပါတယ်။အဲ့ဒီစုံတဲ့စကားများနေတော့မှပဲ Gregory စီကိုပြန်လာကဖြစ်ကြောင်းကုန်စင်ကိုပြောပြလိုက်တာကြောင့်ဒီစုံတဲ့အပြင်ထွက်လာတဲ့ဒီစကားများနေစေဖြစ်ပါတယ်။ဒါကြောင့် Gregory ကသူတို့ကိုသဘောကျသွားခဲ့ပါတယ်။မော်တယ်မှာ Gregory နဲ့ Shelly တို့ကဓာတ်ကိုထုတ်လာပြီးအဲ့ဒီစုံတဲ့အခန်းကိုတွားခောက်ခဲ့ကတာမာရဲအကြောင်းကိုမေးမြန်းခဲ့ပါတယ်။ဘသူမှဘာမှပြတ်မဖြေတဲ့ကြောင့်တကားကိုဖျက်ပြီးဝင်သွားတဲ့အခါမှာတော့အဲ့ဒီ main ကလေးကသူမရီးစားကိုတက်ပြီးသားဖြစ်နေတာကိုတွေ့လိုက်ရပါတယ်။ Shelly နဲ့ Gregory ကတယောက်နဲ့တယောက်ကြည့်ပြီးတဲ့နောက်သူတို့အဖွဲ့တွေကိုဝင်ဖို့မုတ်အချုပ်ပေးခဲ့ပါတယ်။လက်ရှိအခါမှာဆိုရင်တော့ကားဟာစီဆိုင်နားမှာရက်လိုက်ပြီးတော့လူသက်သမား3ယောက်ကလူတွေကိုစောင့်ကြည့်နေပါတယ်။ Scarecrow တို့ကသူတို့သဘောကျတဲ့ဇုံတွေတွေကိုတွေ့တဲ့အခါမှာတော့ model အထိနောက်ကနေလိုက်သွားခဲ့ပါတယ်။မာယာကိုတကား3ချက်ခောက်ဖို့ခိုင်းပါတယ်။မာယာကခောက်ပြီးတဲ့နောက်မှာ Dollface ကတာမာရာအကြောင်းကိုလှမ်းမိခဲ့ပါတယ်။ဇုံတွေကအခန်းမနေပြီလို့ပြောတဲ့ကြောင့်သူတို့ကဒီတိုင်းပဲထက်ကတလဲလဲလုံနေခဲ့တာပါ။ Scarecrow ကတကားကိုရိုက်ချိုးပြီးအထဲကိုဝင်ကမင်းကလေးကိုနေရန်နဲ့ဆောင်းပြလိုက်တယ်လို့ယောက်ျားလေးကိုလည်းသတိလစ်အောင်ရိုက်လိုက်ပါတယ်။မိနစ်အနည်းငယ်ကြာမှဒုံဆုံတွေကချီနှောင်ချင်းခံထားရပါတယ်။မင်းကလေးကလည်းအသက်ချမ်းသာပေးဖို့ငိုယူတောင်းပန်နေခဲ့ပါတယ်။အဲ့ဒီအချိန်မှာ Scarecrow ကမာယာရဲ့ကြိုးတွေကိုဖြီးပေးလိုက်ပြီးတရက်ကိုတတ်ဖို့ခိုင်းခဲ့ပါတယ်။မာယာကညင်းပြီးနောက်ဆုတ်သွားတဲ့အခါကျတော့ Scarecrow ကသူမကိုတွန်းထုတ်ပြီးယောက်ျားလေးကိုတက်ပစ်လိုက်ပါတယ်။ယောက်ျားလေးကအဲ့ဒီနေရာမှာချက်ချင်းတည်သွားခဲ့ပေမဲ့ Scarecrow ကအလောင်းကိုထပ်တလဲလဲခုတ်နေပါတယ်။အဲ့ဒီအချိန်မှာမာယာကအခွင့်ကောင်းကိုယူပြီး Dollface ကိုသူမရဲ့ဓာတ်နဲ့ပြန်ထိုးလိုက်ပါတယ်။ Dollface လဲကျသွားတဲ့အခါမှာမာယာကခေါင်းကိုမြေကြီးနဲ့ထပ်တလဲလဲဆောင့်ပစ်လိုက်ပါတယ်။ဒါဟာသူမအတွက်တော့ထိတ်လန့်စရာ Scarecrow ကမာယာလောက်တာကိုသဘောကျခဲ့ပြီးငိုနေတဲ့အမျိုးသမီးစီကိုခေါ်တော့ကသူမကိုလည်းတတ်ဖို့ခိုင်းပြန်ပါတယ်။မာယာကအပြစ်မဲ့တဲ့သူကိုမတတ်နိုင်တဲ့ Scarecrow ကမာယာရဲ့လက်ကိုကင်ပြီးအတင်းကျပ်ဓာတ်နဲ့ထိုးခိုင်းပါတယ်။အဲ့ဒီနောက်တားကောင်ရဲ့မေးစီကိုကင်ပြီးတော့တေးဆန့်အဲမျက်လုံးတွေကိုကြည့်နေခဲ့ပါတယ်။ Scarecrow ကဓာတ်ကိုပြန်ဆွဲထုတ်ရင်းနဲ့မာယာကိုအရသာရှိတာလို့မေးလိုက်ပါတယ်။အဲ့ဒီနောက်သူတို့နှစ်ယောက်ကားနဲ့ထွက်သွားကြပါတယ်။အဲ့ဒီအခါမှာရူတာက Gregory စီကိုဖုန်းဆက်ပြီးတော့မာယာရဲ့မိသားစုကသူ့ရဲ့နောက်မှာလိုက်နေတာကြောင့်တစ်ဆက်စီကိုခေါ်လာမယ်လို့ပြောပါတယ်။သူကကားကိုဖတ်ဖို့နေရာကောင်းကိုရှာပြီးမိတွေကိုပိတ်ထားခဲ့ပါတယ်။မကြခင်မှာပဲအဘီရဲ့ကားရောက်လာခဲ့ပေမဲ့ရဲကားကိုမမြင်တာကြောင့်ရူတာဟာမြန်မြန်မောင်းသွားပြီလို့ထင်ပြီးမာကတ်ကိုဆက်မောင်းခိုင်းပါတယ်။နောက်ဆုံးမှာတော့အဖွဲ့ကအိမ်တွဲကားတစ်ခုကိုတွေ့သွားပြီးနောက်မာကတ်ကတန်တရားဝင်သွားခဲ့ပါတယ်။သူက Howard ကိုတနက်ပေးပြီးအခြေအနေကိုတွားရောက်စစ်ဆေးခဲ့ပါတယ်။မာကတ်ကအိမ်တွဲကားထဲကိုဝင်စစ်ပြီးတော့စိတ်ချရပြီးဆိုတော့မှဒီစုံတွဲကိုထဲဝင်ခိုင်းလိုက်ပါတယ်။သူဟာတကားပိတ်ပြီးအထဲမှာနေဖို့သူကတော့ရူတာကိုပဲတွားရှာမယ်လို့ပြောခဲ့ပါတယ်။မိနစ်အနည်းငယ်အကြာမှာတော့မာကတ်ကစွန့်ပစ်ထားတဲ့တစ်ဆက်ကြီးကိုတွေ့ခဲ့ပါတယ်။ညီကြီးဘော်ကသွေးတွေပီကျန်နေတဲ့အိတ်ခွန်ကိုတတိထားမိခဲ့ပါတယ်။သူကအထဲကိုကြည့်လိုက်တဲ့အခါမှာဆက်ကလဲနေစေဖြစ်ပြီးတော့ဆက်ထဲမှာသွေးတွေအများကြီးပီနေတာကိုလည်းတွေ့လိုက်ရပါတယ်။အနီးကကြည့်တော့မှဒါကလူတယောက်အလောင်းရဲ့အကျွင်းကြံဖြစ်နေတာကိုလည်းသိလိုက်ရပါတယ်။ရုတ်တရက်ရူတာကတကားဝမှာပေါ်လာပြီးမာကတ်ကိုတနက်နဲ့ချိန်ကလက်နက်ချခိုင်းခဲ့ပါတယ်။မာကတ်စီမှာလက်နက်မရှိတော့ဘူးဆိုမှပဲရ
ရူဒါကတနက်နဲ့နှစ်ချက်ပစ်တက်လိုက်ပါတယ်ရူဒါကတစ်ဆက်တကားကိုပိတ်လိုက်ပါတယ်တစ်ဖက်မှာလည်း Scarecrow ကအိမ်ထဲကားနားမှာထရက်ကားကိုရက်လိုက်ပြီးတော့မာယာကိုကျိုးနဲ့ချီကအပြင်ကိုထွက်လိုက်ပါတယ်အနာကနေရူဒါကလည်းအားလုံးကိုစောင့်ကြည့်နေခဲ့တာပါ Scarecrow ကအိမ်ထဲကားကိုပတ်ကြည့်နေရင်းနဲ့ပဲတကားကိုထုကသူ့ရဲ့ပစိန်နဲ့နေရန်တွေကိုချစ်နေခဲ့ပါတယ်ရုတ်တရက်သူက brain bug ကိုရိုက်ခွဲလိုက်တာကြောင့်ထဲမှာရှိတဲ့ဇုံတွေကကြောက်လန့်ပြီးလဲသွားခဲ့ပါတယ်သူက brain bug တွေကိုဇက်တိုက်ရိုက်ခွဲပြီး Howard ကတနက်နဲ့အချက်များစွာပစ်ခင်ပေမဲ့ထိရောက်မှုမရှိခဲ့ပါဘူး Scarecrow ကထရက်ကားပေါ်ထပ်တက်ပြီးတော့အိမ်ထဲကားကိုရှိန်နဲ့တိုက်လိုက်တာကြောင့် Tracker ကဘေးတစ်ဆောင်လဲကျသွားခဲ့ပါတယ်မန်ကွဲစားတွေကြောင့် Howard ရဲ့မျက်နှာကပြင်းပြင်းထန်ထန်ဒဏ်ရာရပြီး Abby ကထပ်ပြေးဖို့ပြောပေမဲ့ဒီအချိန်မှာ Scarecrow ကအထဲကိုဝင်လာခဲ့ပါတယ် Howard ကတနက်နဲ့ပြစ်ဖို့ကြိုးစားပေမဲ့ကြီးစံကုန်တဲ့ကြောင့် Scarecrow ကသူ့ကိုပစိန်နဲ့တက်ပစ်လိုက်ပါတယ်မိနစ်အနည်းငယ်ကြာမှ Scarecrow တယောက် Abby ကိုဆွဲထုတ်လာတာကိုမြင်ပြီးမာယာအထိတ်တလန့်ဖြစ်သွားခဲ့ပါတယ်သူကမာယာရဲ့မျက်လုံးကိုတဲ့ကြည့်ရင်းနဲ့မာယာရဲ့အမကိုဓာတ်နဲ့ထိုးတက်လိုက်ပါတယ်မာယာကတော့တုံလုံးငိုယူပြီးငိုနေရုံကလွဲလို့ဘာတစ်ခုမှမတတ်နိုင်ခဲ့ပါဘူးမာယာရဲ့လက်တွေကိုကြိုးတွေဖြီးပြီးနောက်ဓာတ်တစ်ချောင်းသူမအတွက်ထားရခဲ့ပါတယ် Scarecrow ကအလောင်းကိုဆွဲသားပြီးတဲ့နောက်မှာတော့ Rhoda ကလည်းထွက်သွားခဲ့ပါတယ်မာယာကလည်း Abby ရဲ့အလောင်းကိုကားပေါ်တင်ပြီးအိမ်ပြန်မှုစူးစမ်းခဲ့ပါတယ်ဒါပေမဲ့လမ်းတစ်ခုလက်မှာစိတ်ပြောင်းသွားပြီးတော့ကလဲစားချေကိုလှည့်လာခဲ့ပါတယ်လမ်းညွန်ဆိုင်မုတ်တွေကိုကြည့်ပြီးမာယာဟာမြေအောက်တကားတစ်ခုကိုတွေ့သားလျက်နဲ့ကားထဲကရလာတဲ့တနက်ကိုယူကအထဲကိုဝင်သွားခဲ့ပါတယ်ဒီနေရာကတော်တော်လေးကျယ်ပြီးတော့မာယာဟာတန်ကြိုးတွေလိုကြောက်စရာကောင်းတဲ့အရာတွေကိုလည်းတွေ့မြင်ခဲ့ရပါတယ်နောက်ဆုံးမှာတော့မီးလင်းရအောက်ကကလပ်ထိုင်တစ်လုံးကိုတွေ့လိုက်ရပြီးတော့အတန်တစ်ခုကြားလိုက်ရပါတယ်အနီးကပ်သွားကြည့်တော့ Rhoda ဟာရေဒီယိုကိုနားထောင်ရင်အရက်တောက်နေတာကိုတွေ့ရပါတယ်သူဟာသူမကိုချက်ချင်းမြင်သွားခဲ့ပြီးဒါပေမဲ့ဘာမှမလုပ်နိုင်ခင်မှာပဲမာယာကတနက်နဲ့ချက်ပစ်ပြီးတော့တက်ပစ်လိုက်ပါတယ်ပြီးတော့ကလပ်ထိုင်ကိုစစ်ဆေးခဲ့တဲ့အခါမှာကျိုးတွေကိုတွေ့လိုက်ရပြီးဒါဟာသူမကိုအရင်ကတုံ့နှောင်ထားခဲ့တဲ့နေရာဆိုတာသိသွားခဲ့ပါတယ်အဲဒီနောက်မှာမာယာဟာအနောက်ဘက်ကိုရှောက်လန်းတိုင်းရှောက်သွားရင်းနဲ့ပဲဂရီဂိုရီရဲ့အခန်းကိုတွေ့လိုက်ရပါတယ်နေရန်ပေါ်မှာယူးကြောင်ကြောင်စာသားတွေရေးသားထားပြီးတော့ရှယ်လီရဲ့တပ်ပုံနဲ့ပစ္စည်းတွေကိုဖျောင်းနိုင်နေထွန်းထားတာလည်းတွေ့လိုက်ရပါတယ်ကြောက်စရာကောင်းတဲ့ပုံတွေကိုလည်းမြင်တွေ့လိုက်ရပါတယ်အဲ့ဒီအချိန်မှာပဲ Scarecrow ကဝင်လာပြီးတော့ထိုင်ကုန်မှာထိုင်ကမာယာရဲ့စိတ်ထဲမှာနာကျင်မှုတွေပဲရှိတော့တယ်လို့ပြောခဲ့ပါတယ်ဒါပေမဲ့မာယာကသူမရဲ့စိတ်ထဲမှာဘာမှမရှိတော့ဘူးလို့ပြန်ဖြေပေးလိုက်ပါတယ်သူကသူမကိုလွတ်မြောက်စေခဲ့တာလို့ပြောပြီး Scarecrow ကိုမျက်နှာဖုံးချွတ်ခိုင်းလိုက်ပါတယ်ဂရီဂိုရီကလည်းမျက်နှာဖုံးကိုချွတ်ပြီးတော့မာယာကသူ့ရဲ့တားကောင်တွေထဲမှာတူတီတော်ကျန်ရင်သူလို့ပြောပြီးတော့ရှယ်လီကသူ့ရဲ့မှောင်မိုက်တဲ့ကဘာမှာလည်းအလင်းရောင်တစ်ခုဖြစ်ခဲ့တယ်လို့ပြောပါတယ်မာယာကသူ့ကိုတတ်ဖို့လာတယ်လို့ပြောပေမဲ့လည်းသူမရဲ့မိသားစုနဲ့ရည်စားတည်သွားပြီဖြစ်တဲ့အတွက်ကြောင့်မို့လို့ဂရီဂိုရီကသူမအတွက်တူတီတော်ကျန်ရင်သူဖြစ်တယ်လို့သဘောပေါက်သွားခဲ့ပါအကင်းသူတို့နှစ်ယောက်ကတယောက်နဲ့တယောက်နှစ်သိမ့်နေကြပါတယ်သူတတိလက်လွတ်ဖြစ်နေတော့မှပဲမာယာကဓာတ်နဲ့ထိုးပြီးတော့မြေပြင်ပေါ်ကိုလဲကျသွားတဲ့ဂရီဂိုကိုကြည့်နေပါတယ်သူတို့နှစ်ယောက်အတူတူပဲလို့ပြောလိုက်ပြီးတဲ့နောက်မှာမာယာကသူ့ကိုပစိန်နဲ့အပြက်ရှင်းထုတ်လိုက်ပါတယ်မနက်ခင်းမှာဆိုရင်တော့မာယာတယောက်ဂရီဂိုရီရဲ့မျက်နှာဖုံးကိုယူပြီးအဲ့ဒီကနေထွက်သွားခဲ့ပါတော့တယ်